အားလုံးပဲမင်္ဂလာပါ လစ်ကွာမန် vlog ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ review လုပ်ပေးမယ်အရက်ကအကြောင်းကတော့ the six eyeless ပဲဖြစ်ပါတယ်ဒီ the six eyeless က blended malt scotch whiskey ပဲဖြစ်ပါတယ်သူက malt 6မျိုးကို blended လုပ်ထားတဲ့ blended malt scotch whiskey ပဲဖြစ်ပါတယ်ဒီ malt 6မျိုးကလည်းသူကကျွန်း6ကျွန်းမှကျွန်း6ကျွန်းမှာရှိတဲ့ mod တွေကိုယူပြီးတော့มาသူက blended လုပ်ထားတာပဲဖြစ်ပါတယ်။အဲ့ဒီကျွန်း6ကျွန်းရဲ့နာမည်ကတော့ ILA ရဲ့ Jura ရဲ့ပြီးလို့ရှိရင် Sky ရဲ့ Organi ရဲ့Aran ရဲ့ Mall ရဲ့ဆိုပြီးတော့ကျွန်း6ကျွန်းကိုကျွန်း6ကျွန်းက mod 6မျိုးကိုယူပြီးတော့มา blended လုပ်ပြီးတော့ထုတ်ထားတဲ့blended mod Scotch Whiskey ပဲဖြစ်ပါတယ်။အားကြောင့်လဲသူက Dexis Eyeless ဆိုပြီးတော့သူကဒီမှာရေးထားတယ်ပြီးတော့သူကဒီမှာကသူ့ရဲ့ volume က43 volume ရှိတယ်အဲပြီးတော့သူကတရားတော့ 0.7 ပေါ့နော်ဒီသူ့ရဲ့ထူးခြားချက်ကဘာလဲဆိုတော့သူ့ကိုစပြီးတော့ဒီကျွန်း6ကျွန်းက mod တွေကိုယူပြီးတော့မှသူက2004ခုနှစ်မှာမှစပြီးတော့အဲဘယ်လိုခေါ်မလဲဒီ Wattage စီထဲမှာစပြီးစိန်နေ2014ကြာမှသူကစရအောင်လားဒီ plan မှာလည်းရေးထားတယ်သူကဟို10နှစ်သားပေါ့နော်10နှစ်သားအာ blended malt whiskey ဆိုပြီးတော့သူကရေးထားတယ်ပြီးတော့သူ့ရဲ့ထူးခြားချက်တစ်ခုကသူကအယောင်ကိုလည်းသူကဒီလိုအယောင်မျိုးကိုသူကထုတ်တာတချို့သူကအယောင်နေဆိုလို့ရှိရင်ပရင်းအောင်ပုံစံမျိုးတွေအနီဘက်တွေနည်းနည်းအဝါတောက်တောက်ဖက်တွေသွားသူကလုံးဝတကယ်ကိုဟိုအယောင်မပါဘဲနဲ့ဟိုထုတ်ထားတဲ့เออโหอ่ะบ่เนาะมอดวิสกี้ပဲဖြစ်ပါတယ်ပြီးတော့သူ့သူ့ဒီမှာကသူ့ဒီထဲမှာရေးထားတာကဘာတွေပါသေးလဲဆိုရင်ကျန်တာတော့တိတ်ဘာမှထူးထူးတော့မပါဘူးဒါပဲပါတယ်แอลกอฮอล์ volume က43 volume ဖြစ်နေတာတခုပါတယ်အဲ့တော့ကျွန်တော်တို့ဒီဟာကိုမိကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုတနေ့လုံးကတော့ရောက်ရောက်ချင်းကျွန်တော်စီရောက်ရောက်ချင်းမှာတော့ကျွန်တော်တောက်ကြည့်ပြပါဘာကြီးသူရဲ့အနံ့ကလေဟိုတစ်ချက်တစ်ချက်ကျွန်တော်ဒီမှာရတဲ့အနံ့ဝိုင်းတွေကရတဲ့အဲ့လိုမျိုးအနံ့ပုံစံမျိုးဆန်ဆန်မျိုးရတယ်နောက်ပြီးတော့သူက smoky ပုံစံမျိုးအနံ့မျိုးလည်းရတယ်ဟိုဒါဟိုသူ smoky အနံ့ကကျွန်တော်တို့ဟိုဘာဘွန်တို့ဘာတို့မှရတဲ့ smoky အနံ့မျိုးမဟုတ်ဘူး။သူက mod တွေမှရတဲ့ smoky အနံ့မျိုးရတယ်။သူကဟို mod ကို6မျိုးရောထားတယ်ဆိုပေမဲ့ blended ဆိုပေမဲ့ mod ရဲ့အနံ့ကတော့လုံးဝသူ့ရဲ့ mod တွေမှရှိသင့်ရှိထိုက်တဲ့အနံ့ကတော့တကယ်အပြည့်အဝရှိတယ်ကျွန်တော်တို့ဟိုရှာပေါ်တင်ပြီးတော့မျိုးချလိုက်တဲ့အချိန်မှာလုံးဝပူပြီးတော့ဟိုဘယ်လိုခေါ်မလဲဒီတခြားဟို blended whiskey တွေပုံစံမျိုးမဟုတ်ဘူး mod တွေရရတဲ့အဲဒီအခိုးပုံစံမျိုးနဲ့အရာတာမျိုးရတယ်ပြီးတော့ smoky ကမျိုးချလိုက်တဲ့အချိန်မှာမှဗစက်ထဲမှာကျန်ခဲ့တဲ့အနံ့ပို့ပြီး smoky အနံ့ပို့ပြီးပြင်းတယ်43ဘောလုံးမဟုတ်လားနည်းနည်းလေးတော့ဟောပါပေါ့ဟာဒီအရသာရောဒီသူ့ရဲ့ဒီအပူချိန်လေးရောနဲ့ strong ဖြစ်တယ်လေချောင်းနာနေတဲ့အဲခုနချောင်းဆိုးနေတဲ့အချိန်မျိုးတွေဆိုဒီ on the road ရေခဲမထည့်ပဲတောင်းတော်တော်ကောင်းမဲ့သဘောမှရှိတယ်သူ့ရဲ့အနံ့啊လေကျွန်တော်တို့ wine တွေမှာတခါကြလို့ရှိရင်အဲ့လိုမျိုးလေတချို့ white wine တွေမှာရတဲ့အနံ့မျိုးဆန်ဆန်မျိုးရတယ်ဒါပေမဲ့ mod တွေရဲ့အနံ့မျိုးလဲရတယ်ဒါပေမဲ့သူ့ကိုသူ့ရဲ့ website ထဲမှာကသူ့ဒီထဲမှာဘာဒီဒီ net လောက်ထားတယ်ဆိုတဲ့ဟာမျိုးတော့တေချာ detail မရေးထားဘူးအာဒီမှာကျတော့ vanilla အနံ့မရတဲ့လောက်ကိုရှိတယ်တချို့တော်တော်များများက vanilla အနံ့တွေကရတတ်တယ်ဒီဒါပေမဲ့ဒီမှာ vanilla အနံ့ကမရတဲ့လောက်ရှိတယ်ရှာဖို့တင်ပြီးတော့โอ้ ประเดี๋ยวมันงงท้าแล้วโหอย่าตาโหอ่ะลงอ่ะโห
လို့ခေါ်လဲဟိုပေါ့ပေါ့ပါပါလေးနဲ့လုံးဝ smooth လောတော့တော်တော် smooth ဖြစ်တယ်ဒါတော့မှ6မျိုးလောက်ရောထားရတာမှတော်တော် smooth ဖြစ်တယ်ဒီဟာဒီ blended malt ကလည်းအဲ0.75တော့0.75ဆိုပေမဲ့ဈေးလေးကလည်းသူ့အတင်းတင်းလေးနဲ့ဒါ blended malt ထဲမှာတောက်လို့တင့်တော်တဲ့ malt အမျိုးအစားလေးပဲဖြစ်ပါတယ်ဒါကျွန်တော်ဆိုင်မှာတွေ့တော့အစ်စ်ဆန်လေးလည်းဖြစ်နေတယ်ဆိုပြီးတော့ဒီကောင်လေးကိုကျွန်တော်တို့ဆန်ပြီးတော့ယူကြည့်လိုက်တာမဆိုးတော်တော်အဆင်ပြေတယ်ဒါပေမဲ့တော်တော်များများမှာတော့ကျွန်တော်တို့မတွေ့ဘူးဒီဟာကိုလေပြီးတော့သူ့ကိုထူးခြားတာဘာတစ်ခုရှိလဲဆိုသူ့ရဲ့ website ထဲမှာကြည့်လိုက်တော့အောက်မှာဒီတခြားသူတို့ကုမ္ပဏီကနေထုတ်ထားတဲ့ whisky တွေထဲမှာသူကဗာလဲ delphi တို့ဘာလို့ပါသူတို့ကစအဲ့လိုဖြန့်တဲ့ဒီကုမ္ပဏီနဲ့အတူတူဖြစ်နေအဲ့ဒါလည်းအံ့ဩစရာတော့တခုတော့ကောင်းတယ်အဲ့တော့ကျွန်တော်ကတော့ဒီ blended malt ကိုဟိုတောက်ကြည့်လိုက်တော့ကျွန်တော်မဆိုးလို့ပြောရတယ်ပြောလို့ရတယ်အခုအချိန်မှာဒီ malt တွေအကုန်လုံးကလည်းဒီမှာဈေးတွေကတက်နေတဲ့အချိန်မှာဒီ malt လေးကတော့အဲ9000 6000ပတ်ချလဲလေးနဲ့တောက်လို့ရမယ် mod အမျိုးအစားလေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ review ကတော့ဒီ plain ရဲ့ဒီနေ့ review ကတော့ကျွန်တော်ဒီလောက်ပဲအဲဒီဖတ်ထားတာနဲ့သူတို့ website ထဲမှာရေးထားတာဒီကျွန်တော်လေ့လာထားတဲ့လောက်ကတော့ဒီလောက်ပဲကျွန်တော်တို့ပြောပြလို့ရတယ်ပေါ့နော် channel ကတော့တိတ်ထွတ်ထွတ်တူတူပြောလို့တော့မရဘူးအဲကျွန်တော်ဒီမှာအကောင်းဆုံးပြောပြချင်တာကတော့အရသာတော့တကယ်မိုက်တယ်အဲသူ့ရဲ့ဟို mod တွေတခြား mod တွေအရသာနေတယ်လဲမတူဘူးအဲ blender mod ဆိုပေမဲ့တော်တော် mic တယ်လို့ပြောလို့ရတယ်အရသာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့အရသမားပေါင်းသူတို့ကောင်းတို့ကိုရာသီဥ A နေဆိုပြီးစွတ်မတော့ကြပါနဲ့လို့ကျွန်တော်ပြောခြင်းနဲ့နောက်ပြီးတော့နောက်တစ်ခုကအာကျွန်တော်တို့မနေ့ကဆိုရင်ကျွန်တော်တို့အရတော့တောက်ကြတယ်အဲကျွန်တော်တို့ဒီပါတီလေးတစ်ခုရှိတောက်ကြတယ်အဲ့မှာတွေ့နေရတဲ့အဲတစ်ခုကအရက်ကိုတောက်တဲ့ဟွာတွေကလေဟိုဘယ်လိုခေါမလဲဟိုတယောက်တယောက်ကလေဟိုဘယ်လိုခေါမလဲငါဘလောက်ပူတောက်နိုင်လဲဆိုပြီးအဲ့လိုပြနေကြတဲ့ပုံစံမျိုးဖြစ်နေအရန်တောက်ကြတယ်ဗောနော်ဟိုကျွန်တော်ကြည့်တလောက်ကတော့တယောက်ကိုအနည်းဆုံးမတောက်ဘူးဆိုတော့10ပတ်15ပတ်လောက်တောက်ကြမယ်ထင်တယ်တော်တော်တောက်ကြတယ်ဗောနော်အဲအဲ့လိုတောက်တာတကယ်တမ်းတော့ဥမာတချို့ကျတော့တောက်နိုင်လို့ရှိတယ်အဲတချို့ကျတော့လေဟိုသူများတောက်လို့လိုက်တောက်တာလည်းရှိတယ်နောက်ပြီးတချို့ကျတော့မူးလာရင်တောက်လျှောက်အဲ့လိုမျိုးတောက်တာတွေလည်းရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တခုအကြံပေးချင်တာကလေအလောက်အများကြီးတောက်ရင်ရေရှည်ကျွန်တော်တို့တွေဘယ်သူမှခံနိုင်မှာမဟုတ်ဘူးအဲ့တော့အရက်ကိုရှော့တောက်ပါလို့တော့ပြောချင်တယ်အာကျွန်တော်လည်းအဲအတက်နိုင်ဆုံးရှော့တောက်တယ်အဲပွဲသွားလဲကျွန်တော်တို့ဟိုဘယ်လိုခေါ်မလဲဟိုအတက်နိုင်ဆုံးရှော့ပြီးတော့ဟိုကိုကိုကိုရှော့ပြအောင်ကျွန်တော်တို့အများအားစူးစမ်းတယ်ကျွန်တော်ဆိုအလွန်ဆုံးအလွန်ဆုံးကျွန်တော်6ပတ်လောက်ပဲတောက်တယ်အဲ့ထက်ပိုမတောက်ဘူးဘာဖြစ်လို့လဲဆိုတော့အရန်မူးဝါရင်နောက်နေ့ခံစားရတဲ့ feeling လည်းမမိုက်ဘူးနောက်ပြီးတော့အဲ့နေ့ညမှလည်းဟိုတိတ်ပျော်ဖို့မကောင်းတော့အဲ့တော့ကျွန်တော်အားလုံးကိုထပ်ပြီးတော့အကြံပေးချင်တာကအရက်ကိုစွတ်မတောက်ပါနဲ့လို့အကြံပေးချင်တယ်အဲ့တော့ကျွန်တော်ရဲ့ရေသမားပေါင်းသူတို့ကောင်းတို့ကိုလည်းကျွန်တော်အဲနောက်ထပ်အရက်တွေအများကြီးကျွန်တော် review လုပ်ပေးဖို့ရှိပါသေးတယ်အဲ့တော့ကျွန်တော်တို့နောက်ထပ် blog မှာဆက်လက်ဆုံတွေ့ကြမယ်ကျွန်တော်ဒီ blog လေးကိုစုံတဲ့အထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်